ားလုံးပဲမင်္ဂလာပါဖေတင်ကဏ္ဍကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ channel ကနေဗေမနဘောနဆရာကြီးလက္ခဏာဗေဒပညာရှင်ဆရာကြီးမင်းသူရာရဲ့ဘရဟုသတိမြတ်အတွက်2024ခုနှစ်တနည်းစာပေရင်ဟောစတဲ့ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဘရဟုနေ့သတိမြတ်က2024ခုနှစ်တွင်ဖြစ်သားမှုရှိသည်မြတ်မထင်မှပင်နဝတင်တင်တိုးတက်မှုများရရှိလာပါလိမ့်မယ်လုပ်ငန်းပြောင်းရွှေ့ခြင်းယာရုကုန်တိတ်ခါတိုးခြင်းတပတ်သူတို့၏ချက်ကမှုကိုရရှိမည်အကျိုးမြော်ပြီးနောင်ရင်နောင်ရမည့်အခွင့်အထူးခံတို့ထပ်သူများဖြစ်ပါれထို့ပြင်မိတို့၏ဘဝတိုးတက်အောင်မြင်မှုရှိစေရန်အတွက်နီလန်းမျိုးစုံသုံးဆွဲရပါမယ်ထက်လန်းအောင်လန်းနီလန်းမျိုးစုံပရိယေမျိုးစုံအသုံးချနိုင်သူများအတွက်ကလထိုင်နေရာရရှိမည်မျော်လင့်မဲ့ထီပေါချင်းငွေကြေးဝင်လာတဲ့ချင်းများရှိမည်အိုးအိမ်ချမ်းမြေပိုင်းဆိုင်မြေရှင်မျိုးသားချင်းများအလဲပဲရောက်လာတတ်သည်မီဒီယာဆန်နေစင်းကိစ္စများထူးခြားစွာပြောင်းလဲဖြစ်လာအံ့လုပ်ငန်းဟောင်းမှအခွင့်အလမ်းကောင်းများကြုံတွေ့ရပြီးလက်တွေ့အကောင့်တွေပေါ်ဆောင်ပြီးစူးစမ်းတင်ယူပါဒါရမယ်ပဝင်းချင်းမှမိမိအားအပြစ်တင်ဝေဖန်ပြောဆိုမှုများအများရှိနေနိုင်ပါသည်တက်လူကြီးတို့၏မျိုးစားမှုခံရခြင်းအများနဲ့မတူအောင်စူးစမ်းအထောက်အမှုကြောင့်မိမိဤမှန်ချက်အောင်မြင်မည်2024ခုနှစ်နောက်ပိုင်း6လတွင်လုပ်ငန်းခွင်အတွက်တတိတရရှိရှိ၍ဆောင်ရွက်ရမည်အလုပ်တွေကိုစနစ်တကျစူးစမ်းအထောက်လုပ်ကင်မှာရွေချက်တူသောသူများနဲ့ပေါင်းသင်းလုပ်ကင်မှာမိသူကိုမှအာမကိုပဲကိုပိုင်ဆုံးမချက်ဖြင့်သာရေလုံးဆောင်ပါခက်ခဲတွေရှိလာရင်တရားရင်ဆိုင်ဖြစ်ရှင်းပါငွေကြေးကိစ္စရဲ့များအတွက်အမုန်းခံ၍ပြောဆိုပေးရတတ်ပါလေကရီမီရဲ့သူများကြောင့်မျက်နှာပြက်စရာစိတ်နှောကျဖြစ်စရာများကြုံမိ။ရှောင်းနေခင်ဖြစ်ပွားသောရာဇဝမှုများပေါ်ပေါက်လာမည်။လူမှုရေးနှင့်ပရိုက်တက်လုပ်ငန်းများတွင်ကိုယ်တိုင်ဦးစီးလုပ်ကံရမည်။မိရှေအပေါင်းသင်းများနှင့်အစဉ်အမြေဖြစ်မည်။နိုင်ငံတော်မှပွဲတွူးကုန်သူချင်းချင်းချင်းခံရတတ်သည်။သို့သောထက်ကပြရားပေးမှုကြောင့်အလုပ်ခွင်တွင်ခေါင်းဆောင်များပြဿနာမျိုးရင်ဆိုင်ရအံ့။ပညာသင်ရာတွင်တွားရွေ့ခြင်းကြောင့်ပညာရေးနောင်နေသွားတတ်သည်။လိလရေးခရီးတွားလာခြင်းရှိသည်။ပုဂ္ဂိုလ်များ၏ရည်သွေးများလည်းထင်ပေါ်ကျော်ကြားတတ်သည်။ပညာရေးလောကလောကရင်သူများကမ္ဘာအစဉ်အတိုင်းထိုးပေါက်အောင်မြင်နိုင်သည်နိုင်ငံခြားသို့ပညာသင်သွားခြင်းကြုံတတ်သည်လက်မှုပညာစက်မှုပညာများကိုလေ့လာပြီးဘဝတိုးတက်မှုများကိုစနစ်တကျပနိမ့်နိုင်မည်ဘာသာရေးစကားပြောဆိုင်ရာပညာရေးများသင်ယူရတတ်သည်တသက်ရှိနေမှ22နှစ်ကြာရှိဘရဟုသတိများနေဖြင့်ပညာရေးဆိုင်ရာပြမအလောက်ကန်ခက်ခဲအခြေတည်းများကြုံတွေ့ရမည်စီးပွားရေးနဲ့ပတ်သက်ပြီးအဝတ်ထည်ရောင်းဝယ်ခြင်းစတိုးဆိုင်တင်ပွင့်ခြင်းအလောက်ကုန်ပစ္စည်းများနဲ့ဖန်စီလုပ်ငန်းများလုပ်ထက်ပစ္စည်းကော်ဖီလာပါပေမမျိုးမုံညင်းအာလူတည့်ရသည်ခဲညင်သည်တည်သည်ဝလံစားသည်ထောပတ်မုံညင်းစီအင်းစီအကျိုးခံစားရမည်အစားသောက်လုပ်ငန်းများဆက်သွယ်ရေးလုပ်ငန်းများခီးသွွားလုပ်ငန်းများဘန်လုပ်ငန်းများလှုပ်ဆောင်ပါကအထူးကောင်း၏လုပ်ငန်းကိစ္စရပ်များအတွက်တောက်ကြတင်းငင်းကလေးသားများနှင့်ဆောင်ရွက်ခြင်းများအောင်မြင်မှုရရှိမည်နေရာသစ်တိုးချဲ့လုပ်ကင်ပါကအောင်မြင်မှုရှိမည်လူမျိုးကွဲဘာသာကွဲများနှင့်လုပ်ငန်းဆက်တူပြုလို့လင်အောင်မြင်မည်ပြည်ရဲ့သူများကိုခဲရခက်၍ချစ်သူအစင်တို့ရရှိနိုင်မည်ယင်းနှမှုဖြင့်မိဆက်ရမှာချစ်သူအစင်တို့ရရှိလာမည်အဲ့ဒီလိန်ပုတ်လိန်လင်ချစ်သူများအတွက်အခွင့်အခါတာလွန်သောနှစ်ဟုပြောဆိုရပါမယ်ဒါကြောင့်ဆန့်ကျင်ဘက်လင်လူချစ်သူများအခြေလောကတွင်အပြုလူပြုများစိတ်နှက်ွက်ဖြစ်ရတဲ့သည်စိတ်ကုသရသောနှစ်လည်းဖြစ်သည်အနှောင်ရှင်များတာဝန်ပြည့်စုံရင်တာဝန်များအတွက်စိတ်မှုမှန်နေရတတ်သည်ဒီအနေရင်နှွေးဘူးလက်စစ်ပစ္စည်းများအထူးကံ့တွဲတဲ့သလိုကလေးများကိုလည်းအထူးကူဆိုက်ပေးပါစီးပွားရေးလူမှုရေးပညာရေးအခြေအနေအနောက်ရတို့အတွက်အထူးဟောချက်မှာသက်သရှင်နဲ့မှ24နှစ်ကြာအသက်28နှစ်36နှစ်39နှစ်48နှစ်55နှစ်ဤအသက်ပိုင်းခြားရှိသူများဖြစ်လျင်ဆက်သရရာကံညံ့၍မိတိကိစ္စမဆိုဆောင်ရွက်ရာတွင်ထရုသတိထားမိနေဖြစ်ပါれအခုနှစ်တွင်ငင်းပွားစရာများဆောင်ရွက်နေနာစရာများနဲ့ကြုံတွေ့ရမယ်သူတို့ဘာကြောင့်မိမိကြံစီများနှောင့်နှေးသွားနိုင်သည်အသိပညာရှင်အတတ်ပညာရှင်များစိတ်ပိသိမှုခံရခြင်းကြုံတွေ့ရမည်ထက်ကဖိအားပေးမှုကြောင့်ခေါင်းဆောင်များပြဿနာမျိုးရင်ဆိုင်ရအံ့လူငယ်လူရဲများအပြော့ပါလိုက်စားခြင်းကြောင့်ပစ္စည်းအံ့အကျိုးဆောင်နှိမ့်ချက်မြေဈေးကွက်လောကသားများအကဲကဲကြုံမည်မိမိကိုနောက်ကျတော့ဒါနဲ့ထိုးသူပေါ်လာမည်ငွေချင်းနဲ့ဖိုးနှံပစ္စည်းများစားပြောက်တတ်သည်ပြွေဝဲသူများအခြေအနေတွင်ထင်သလောက်ခရီးမပေါက်နိုင်ပါမိမိစိတ်သက်သာနဲ့တက်ဆိုင်မှုဝေးခွာခြင်းများမကြာခဏပေါ်လာမည်ချစ်သူနှုတ်ဦးကြားချက်ချုပ်ထည့်မှုများကြုံတွေ့ရတတ်သည်အိမ်နောက်ရင်တွင်ချိန်နှောက်ချက်ဖြစ်စေတတ်သောဝန်ထမ်းတစ်ခုသည်ဒုတိယဖြန့်ကနေတိုက်ခတ်ခြင်းခံရတတ်သည်အိမ်နောက်ရင်တွင်အတိုင်းဝန်းဆွေမျိုးများ၏စကားများကြောင့်တုံးနဲ့တူရောကြည်မှုကိမဲ့တတ်သည်အမွေနဲ့ကိစ္စများအတွက်ခွဲခွာသွားရတတ်သည်သာသမီများမိဘစကားနားမထောင်ခြင်းအပြုတ်ပအပေါင်းသိမ့်မခြင်းအပေါင်းသိမ့်မတော့ကောက်ရောက်ခြင်းတို့ကြောင့်မိသားသမီးတို့အတွက်စိတ်ဝင်မှုများကြုံတွေ့ရမည်ကျမ်းမာရေးမကြာခဏချူချာတတ်သည်ကျမ်းမာရေးတွင်ရောဂါသတိကိမှုအနေများကြုံခြင်းအယုံကျော်အနေချင်းဆေးကျွတ်သွေးကျွတ်ရောဂါအဆိပ်မြင့်ကပ်ခဲ့ခြင်းဆေးလက်ကျခြင်းများဖြစ်စေတတ်သည်ခွဲစိတ်ဝင်နာရှင်များအတွက်စိုးရိမ်စရာမရှိပါခွဲစိတ်မှုအောင်မြင်နိုင်သည်2024ခုနှစ်တွင်ဖေဖော်ဝါရီလတစ်ချိန်မတ်လတစ်ချိန်ကောင်းငင်းများစွာရရှိလာပြီးအခွင့်အထူးများရရှိလာပါလိမ့်မယ်အဲ့ဒီလာတွေထဲမှာထိပေါချင်းရာထူးရကန်တိုးတက်ခြင်းအမွေးနှင်းရရှိခြင်း
မိမိဆုံးရှုံးနေသောအရာများပြန်လည်ရရှိခြင်းတို့ဖြစ်လာနိုင်ပါသည်ဝင်ကြေးကိစ္စရများအတိုင်းအတာပုံဝင်ခြင်းကြုံပြီး2024ခုနှစ်တွင်မြောက်ရက်ခီးသွားလာခြင်းကိုရှောင်ကျင်ပါစိတ်မြန်ခြင်းစိတ်ကြည်ခြင်းလော်ဒကြီးလို့လို့ခြင်းများတတ်တဲ့များရှောင်ကျင်ရမည်စုရှယ်ယာလုံးငန်းများဝင်ကြေးကိစ္စရများချင်းငါချင်းများကိုတည်ထားဆောင်ရွက်ပါဤနှစ်တွင်လူပညာရှင်များမြို့သူများဘေးတွင်ဘရူသားသည်များဆိုးရဥပဒေနှင့်စိုင်းရင်သောအလုပ်ကံများရှောင်ကျင်ပါစေလော်ဘီသူတစ်ပါးအကူအညီဖြင့်လုပ်ငန်းလုပ်ခြင်းများရှောင်ကျင်ပေးပါအခုနှစ်တွင်ခီးသွွားခြင်းနှင့်လုပ်ငန်းကိစ္စများအဆင်ပြေစေရန်အတွက်ဖျားတွင်မြေတားတို့သခေါက်ဖျက်ဖက်ပူဇော်ပြီးခီးသွွားခြင်းငွေဥရောင်အစိမ်းရောင်နတ်သားရောင်အထည်များဝတ်ဆင်ခြင်းနှင့်ထူရောင်များကိုအဆောင်ဖြင့်သုံးပြုနိုင်ပါသည်ဘရူသားသည်များကန်ကောင်းစေလိုသောရှေးတောင်ရက်ရှိတင်းတင်းလောက်ပတ်သောနေရာ၌လမ်းခင်းမှာတရားဆောက်လုပ်ခြင်းများပြုလုပ်ပါကွန်းသီးပင်ဆိုင်ပြိုးခြင်းတောင်ရက်လမ်းဘေးဝဲရာတွင်တခုပင်ဆိုင်ပြိုးခြင်းတို့ပြုလုပ်ပါဆင်းရောင်ရှိသောချောက်သိမ်းရင်တာကိုဝတ်ဆင်ပါဘရူသားသည်များအတွက်တင်းတားကြိုးပေးသောအခါမှာပေါ့တို့မနငယ်ထသနေလို့ဖြစ်ပြီးကျိုးပေးတော့ကဏ္ဍမှာ3 5 8တိတို့ပဲဖြစ်ပါတယ်ထီပေါကင်းရှိသည်ပြပထီများထိုးပါထီဝနာရှင်များအတွက်တရဝန်လာအကျိုးပေးကဏ္ဍမှာ3 ဆတည်ဆုံဖြစ်ပါတယ်ဘရုဒ္ဓသည်များတနစ်တာတို့ရေရာကတော့အိမ်ဖျားမှာမိမုန်နေတွင်မလကာညော့ဝါညော့တီးညော့ဓာညော့တို့ကိုပေါင်းပြီးဖျားမှာလူပေးပါဓမင်းစီစံပဲပြုတ်ပန်းသည်လိန်မော်သည်မလကာသည်များစွန့်တော့ကလူပေးပါဘာဖြစ်နေတိုင်းတကူကြီးဖျားမှာဩဇာညော့ဒါသာညော့ဝါယောကရမဘတ်မြောက်ကိုပူဇော်ပေးပါခေါဆွဲကြာစံကြောင်းငွေငါစွန့်တော်ကက်လူပေးပါဟုတ်ကဲ့ပါဗျာခုကျွန်တော်တိဆက်ပေးခဲ့တာကတော့ဘရူသားသမီးများအတွက်2024ခုနှစ်တင်းနေစာဖေးရင်ဟောစနာမဲ့ဖြစ်ပါတယ်ကြည့်ရှုပေးခဲ့တဲ့ပြည့်သက်ကြီးအားလုံးတာယာပြောရှင်သောဘဝကိုပတ်စံနေကြပါစေ